အေယာရီတိုင်းဒေသကြီးပတ်သိမ်းခရိုင်ဟန်ဂျီကျိုမြို့တွင်2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာဒါကောင်ဆက်ရင်အဆောက်အအုံမှတ်တမ်းတည်ခြင်းလုပ်ငန်းများဆောင်ရွက်ခြင်းကိုမြို့နယ်လူ၏မှုကြီးကြေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနဝန်ထမ်းများမှယနေ့နေ့9နာရီအချိန်၌အမှတ်3ရပ်ကွက်မြို့ပြဆန်စည်းယူနေအတွင်ရှိအဆောက်အအုံမှတ်တမ်းစည်းရင်းတည်ခြင်းလုပ်ငန်းများကိုမိုဘိုင်းဖုန်းတက်ဘလက်ဖြင့်ကောက်ယူလျက်ရှိကြောင်းသိရှိရပါသည်2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာဒါကောင်ဆိုင်ရင်ကောက်ယူရရင်မြို့ပြဆန်စည်းယူနေများအတွင်ရှိအဆောက်အအုံအများကြီးတည်နေရာအရေးအတွက်အမျိုးအစားအသုံးပြုမှုနှင့်လူနေထိုင်သောအိမ်အောင်စုအရေးအတွက်တို့ကိုမှတ်တမ်းတင်သိရှိနိုင်ရင်အဆောက်အအုံစည်းရင်းတည်နေလုပ်ငန်းများအား GIS နည်းပညာဆိုင်ရာနိုင်ငံတကာအကြံပေးအကူအညီဖြင့်လူဝင်မှုကြီးကြေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနမှဝန်ထမ်းများမှ application ရေးသား၍ ID နည်းပညာဖြင့်စောင့်ရွက်လျက်ရှိကြောင်းသိရှိရပါသည်အဆိုပါအဆောက်အအုံစည်းရင်းတည်နေလုပ်ငန်းကို2024ခုနှစ်ဖေဖော်ဝါရီလ15ရက်နေ့မှစတင်၍ဟန်ဂျီကျိုမြို့အတွင်းရှိစံစည်းယူနှင့်ဆက်ချက်ကွက်အားမိုဘိုင်းဖုန်းတက်ဘလက်ဖြင့်စည်ရင်းကောက်ဖောက်ဝင်များမှကောက်ယူသွားမည်ဖြစ်ပြီးအဆောက်အအုံတွင်လူနေထိုင်မှုရှိမရှိဂျာမားအရေးအတွက်အိမ်အောင်ဦးစီးအမည်များကိုမြို့နယ်လူမှုကြီးကြေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနမပူတော်မြို့နယ်ဦးစီးမှုရောဝန်ထမ်းများတိုက်နယ်မှုများရက်ကွက်စည်ရင်းကောက်ဖောက်ဝင်များကအဆောက်အအုံမှတ်တမ်းတွေစည်ရင်းကောက်ယူလျက်ရှိကြောင်းသိရှိရပါသည်ဒီတဲ့ရင်ကိုဟန်ဒီတို့ပြန်ဆက်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။